ညီမလေးကလည်းသူ့ရဲ့မင်းဆိုတဲ့ပုံစံသူငငယ်တွေကနေပြီးတော့ဒီတချင်းတွေနဲ့ဒီကသူကအသားကြလာပြီးသားလို့လေနောက်တစ်ခုကသူ့လိုမျိုးပြိုင်ပွဲဝင်ကောင်းတယောက်ကနေတို့နောက်ထပ်ထပ်ပြီးရနိုင်မို့ဆိုတာမလွယ်တော့ပါဘူးပြီးတော့သူကဘာသာရေးပေါင်းစုံလဲဆိုနိုင်တယ်နောက် pop rock guitar အကုန်လုံးလည်းသူဆိုနိုင်တယ်ဒီထဲမှာမှသူလေးစားမျက်နှာနဲ့ညီမသူ့ဆိုင်ညီမဂီတာကိုဆိုဖို့အသင့်တော်ဆုံးလို့နေလဲ ထင်ပါတယ်အဲကြောင့်မို့နီနီကိုရိုင်းတကြွနဲ့ပညာမဟုတ်ပေမဲ့လည်းညီမလေးဘက်ကအကောင်းဆုံးပံ့ပိုးပေးဖို့အတွက်ဒီလိုကိစ္စလုပ်လိုက်တာပါဟုတ်အဲဒါကတော့ညီမလေးပုံမှာအများကြီးမူတည်သွားပြီနီနီတို့ပုံမှာမူတည်ရဲဆိုတာတိရခိုင်လုံးတော့ပဲရှိတော့တယ်ညီမလေးကိုနီနီခွန်အားပေးနိုင်နေဆိုပေမဲ့သူကိုရိုင်းစူးစမ်းဖို့လောက်ကင်မလို့လေအဲသူ့ပုံမှာမူတည်တာကကိုယ်ဆက်ကိုတသမာကိုလာကိုသူ့ပုံမူတည်သ
帮手没有，就差不多了。你妈离不妈咪口话呗，你妈离你妈好不？你你也陪着妈去的对阿龙，别么问，开的对阿龙，那阿爷啊别么问开的对阿龙嘞？第二六年的刚来妈去这些呢，好。你你呀，都把那说，我别么也得包的呀，刚刚拿来他比他对撇的，弟弟啊，可是老开来都你了，老开不也撇的多？你你说。刚说他啥样的，姑娘说伢子没伢子他啥样，你说的个老来的 result 的苦噶，刚忙多了不呢？阿妈也没把多了不呢？他呗你说急，然后他后边急也撇的多了，你说刚说阿妈也没洗呗呢？真是不要，你说开了呗，阿路呗你伢说 result 过阿路你讲错的，好，你说伢说别伢啦，再说嘞，否定不好嘞，的啊，你就爱收拾阿个的，下面摸阿路噶。你你如果没毕业啊，没毕业啊，就咯，你说你说要嫁也没嘛，也那么少，要嫁也不咯，然后他他如果跟张路呗，你你别话嘛不咯，啊，你你嫁了嘛不咯，可那里哪有比咯，你你哪有 restaurant 的 ，online online 啊那边你哪有比咯，其他楼里设比咯，楼多嘛皮巴嘞，然后不等下阿龙嘞，我嫁给嘛，你你阿爸没等那边来，别送对吧，没事，继续吧。谢谢大家。